China String ကပေးတဲ့ဒီ scholarship program ကတကယ်တော့၄နှစ်စာ full program ဟိုမှာအားလုံးအ PC ဆိုတော့ရေးပြီးစုံပဲဗျကျွန်တော်ရှောက်တုံးက first priority ကိုကျွန်တော် KMIT ရဲ့ software engineer တွေဆိုပြီးရှောက်တာပဲကျွန်တော်တို့ဒီ China String essay မှာကျွန်တော်တို့နှစ်ပိုင်းပါတယ်ဗျပထမတစ်ပိုင်းကကြတော့ interview အပိုင်းမှာကသူက English ကို medium အနေနဲ့မေးရ English နဲ့မေးရပါတော့ကျွန်တော်တို့ကမေးခွန်းတစ်ခုမှတ်မဲ့ရဆိုရင်ဒီတကယ်လို့ဒီ scholarship မရခဲ့ဘူးဆိုရင်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကောင်းခန့်စောပါကိုအို့လို့လည်းခေါ်လို့ရပါတယ်ကျွန်တော် Bangkok University International မှာ Innovative Media Production ရေးအောင်တက်နေတာဖြစ်ပါတယ် China String 2025ဝင်တဲ့တယောက်လည်းဖြစ်ပါတယ်ကန်ကိုကန်ဂုံကိုဂုံတောင်ကိုလုံးဝင်းရထားတဲ့မျိုးသိလားကျွန်တော်မန္တလေးရပါကျွန်တော်10တန်းအောင်တော့2019ခုနှစ်10တန်းအောင်တယ်အဲ့ဒီရဲ့နောက်မှာကျွန်တော်မြန်မာသတင်းချက်လက်နည်းပညာတက္ကသိုလ် MIT မှာကျွန်တော် Computer Science Engineer ပေါ့နော် Computer သိပ္ပံဘွဲတက်တယ်ဗျအဲ့ဒါ2020ကျွန်တော် COVID တွေဖြစ်ပြီးတော့အကြောင်းပိတ်တော့ကျွန်တော်3 year first semester ထိပြီးသွားတယ်အဲ့ဒီရဲ့နောက်မှာတော့ကျွန်တော်ပညာရေးက online မှာနေပဲဆက်လုပ်ဖြစ်တယ်University of the People မှာ Associate Degree in Computer Science လုပ်ဖြစ်တယ်တခြားတော့ Diploma in Computer Science ကိုအဲ့ major နဲ့ပတ်သက်တာတွေကိုကျွန်တော်လုပ်ဖြစ်ပါတယ်တခြား online learning အနေနဲ့ကတော့ Coursera တို့ Udemy တို့ platform တွေကနေကျွန်တော်သင်ယူဖြစ်ပါတယ် course တွေသင်ယူဖြစ်တယ်2024ရဲ့ရှေ့ပိုင်းမှာတော့ကျွန်တော်ပညာရေးလမ်းကြောင်းကိုဆက်သွားဖို့အစီအစဉ်မရှိသေးဘူးအဲ့နောက်မှာကျွန်တော်ဆုံးဖြတ်ဖြစ်တာအဲ့ကြတော့ကျွန်တော်ဟိုရှာတီရှာလိုက်ရှာတယ်ပေါ့ကျွန်တော်ဘယ် scholarship ကိုရှောက်ရမလဲဘယ်ကျောင်းကိုရှောက်ရမလဲပညာရေးလမ်းကြောင်းကိုဘယ်နဲ့ဆက်သွားရမလဲရှာဖြစ်တယ်အဲ့မှာကျွန်တော်တငယ်ချင်းတယောက်ကလာပြီးတော့ပြတဲ့ scholarship bootcamp လေးတစ်ခုကနေမှကျွန်တော်ဒီ China String တို့ Prosper ဘာတို့ကျွန်တော်စသိရဗျကိုမတ်တို့ကိုကျူတို့လုပ်ပြီးလူငယ်လွယ်ရေးဆိုတာအဲ့အလေးကိုကျွန်တော်သိတယ်အဲ့ကနေမှတဆင်ကျွန်တော် China String ရှောက်ဖြစ်တယ်အဲ့ဒီ program မှာဆိုရင်ကျွန်တော် essay နည်းတို့ recommendation letter ဘယ်လိုတောင်းလဲဘာညာလို့အဲ့လိုဟာမျိုးတွေအများကြီးသင်ပြောပြတယ် senior တွေနဲ့ဆွေးနွေးတဲ့ဟာမျိုးတွေလုပ်ပေးတယ်ခုနပြောတဲ့ formal email writing မှာဆိုလဲကျွန်တော်ဟိုအညာသားကြီး site နဲ့တွားရေးလို့မရဘူးပဲကျွန်တော်ပညာသားပါပါလေးဆရာတွေစီကနေ recommendation letter ဘယ်လိုတောင်းမလဲဘာညာပေါ့အဲ့လိုဟာမျိုးတရားထောက်ကူဖြစ်ပါတယ်အဲ့ဒါလေးကျွန်တော်တို့ဒီ China String essay မှာကျွန်တော်တို့နှစ်ပိုင်းပါတယ်ဗျပထမတစ်ပိုင်းကကြတော့ဒီ university ဒီ major ကိုဘာလို့ရွေးချယ်ရလဲဘာလို့ရှောက်ဖြစ်တာလဲကိုယ့်ရဲ့ passion ပါမယ်အဲ့ပြီးရင်နောက်တစ်ခုဒုတိယတစ်ခုမှာကြတော့ကျွန်တော် community ကိုဘာတွေ contribute လုပ်ခဲ့လဲ leadership ability တွေဘာတွေလဲဆိုတော့ vision တွေရင်းရလုပ်ခဲ့တာတွေဘာတွေဆက်လုပ်သွားမလဲဆိုတာတွေကိုမေးပါတယ်အဲ့ဒါတွေကိုကြိုပြီးတော့ပြင်ဆင်သွားဖို့လိုပါတယ်ကိုယ့်ကိုသိဖို့ကတော့အဓိကပထမပေါ့နော်အဲ့ကြတော့မှကိုယ့်ကိုရှိတဲ့ဟာရှိတရားကိုတကယ်ချပြလိုက်ပါအဲဒါဆိုရင်အစေးကအရန်လွယ်ကူပါတယ်ကျွန်တော်တို့ကတော့ reflex လုပ်ဖြစ်တယ်ကိုယ့်ကိုဖြည်းဖြည်းပဲစဉ်းစားပြီးတော့ဖြည်းဖြည်းပဲရေးတယ်ပြင်လိုက်ရေးလိုက်ပြင်လိုက်ရေးလိုက်ပါပဲအရှိတိုင်းရင်းတိုင်းပေါ့ရင်ဘတ်ထဲဟာတွေကိုစကလုံးနေနဲ့ချပြလိုက်တာဒါပါပဲ interview အပိုင်းမှာကသူက English ကို medium အနေနဲ့မေးရ English နဲ့မေးရပါတော့အဲကြကျွန်တော်တို့ကပုံမှန်နေတိုင်း English သုံးနေတဲ့ဟာမဟုတ်တော့အဲ့ဒီအတွက်တော့နည်းနည်းကြိုပြင်ဆင်သွားတယ်တကယ်ပြီးကြတော့သူဘလို့မေးလိုက်ရင်ဘလို့ဖြေမယ်ပေါ့နော်ဘလို့ပေးလိုက်ဘလို့ဖြေမယ်အဲ့ဒါလည်းအဓိကကိုယ့်ကိုသိနေရပါပြီသူမေးလာတယ်မေးခွန်းနားလည်ပြီးတော့တကယ်လိုချင်တဲ့အဖြေကိုဒါရှင်းရှင်းလင်းလင်းနဲ့တန်းပြီးတော့ဖြေပေးလိုက်ပေါ့ဥပမာမိမိဘာတွေကဘာလုပ်တယ်လဲဆိုတော့ကျွန်တော်ဖေကမြန်မာလေးမြန်မာဆိုမြန်မာဖေးကြီးကြိုက်ပါတယ်ဘာညာအဲ့လိုရှေ့လျားထွေလျားမလို့ပေါ့နော်သူတို့လိုချင်တဲ့ဟာကိုကျွန်တော်တန်းပြီးပေးလိုက်ပါကျွန်တော်မေးတော့ program coordinator အမ2ယောက်ရဲ့ country director 1ယောက်ရဲ့မေးပါတယ်စေရေးထားပြီးတော့ပဲဖြေခဲ့လိုက်တယ်အားလုံးအဆင်ပြေပါတယ်ဗျကျွန်တော်တို့ကမေကွန်တစ်ခုမှတ်မဲ့ရဆိုရင်ဒီတကယ်လို့ဒီ scholarship မရခဲ့ဘူးဆိုရင်ဘာဆက်လုပ်မလဲဆိုရင်မေကွန်မေးတယ်အဲကြတော့အဲ့လိုမျိုးမေကွန်တွေအတွက်လည်းကြိုပြီးတော့ကိုအရင်ဆုံး try ရကြိုစဉ်းစားသွားပါဗျာကျွန်တော်တို့ကတော့အဲ့လိုမေးတော့ကျွန်တော်ကတကယ်တော့အရင်ကလေးကလုံးလက်စားဟာတွေပဲကျွန်တော်ဆက်လုပ်ဖြစ်မှာပါဒီ community အတွက်လုပ်ပေးတဲ့ဟာတွေကျွန်တော်self development အတွက်လုပ်တဲ့ဟာလေးတွေရရင်ကျွန်တော် martial လည်းစိတ်ဝင်စားတော့တိုင်းချနေမှာပေါ့နော်စာဖတ်မယ်ကြွားဖတ်မယ်အနာဂတ်မြန်မာနိုင်ငံတော်ကြီးအကြောင်းပြောမယ်ပေါ့ဗျာကဘာကြီးကိုဘယ်လိုကဲတင်လဲဘာညာအဲ့လိုမျိုးပြောမယ်ပေါ့โอเคအဲ့မှာကျွန်တော် computer science လေးလုပ်နေတာရှိတယ်ဆိုတော့အဲ့ဟာကိုပဲကျွန်တော် online မှာနေပဲဆက်လုပ်ဖြစ်မှာတကယ်တော့မရခဲ့ဘူးဆိုရင်ပေါ့နော်ခုတော့ရသွားတဲ့ကြောင့်မဟုတ်ပါဘူးဖြစ်ကျွန်တော် campus မှာဒီ bachelor ကျန်တွေကိုဆက်လုပ်ဖို့ခွင့်ရသွားတာဖြစ်ပါတယ်အမှတ်တရတစ်ခုဆိုရင်ကျွန်တော်ရှောက်တုံးက first priority ကိုကျွန်တော် KMIT ရဲ့မှာ software engineer တွေဆိုပြီးရှောက်တာပဲကျွန်တော် Bangkok University ကို innovative media production ကိုကျွန်တော် second choice အနေနဲ့ရှောက်လိုက်တာကျွန်တော်ဖြစ်ချင်တော့ KMIT ရဲ့မှာ software engineering ရဲ့ admission မရဘဲနဲ့ AI engineering entrepreneurship ဆိုတာရတယ်ဒါပေမဲ့အဲ့ဒီ program ကBU နဲ့လည်း collaborate လုပ်ထားတယ်ဒါပေမဲ့ China String ဘက်က support ပေးမဲ့ list မှာမပါဘူးအဲ့ကြကျွန်တော်နည်းနည်းစဉ်းစားသွားရတယ်နောက်တစ်နေ့ထပ်ရှောက်ရမလားထပ်ဆောက်ရမလား
software engineering ပဲလုပ်မှာလားနောက်မှငါ fee ပြောင်းတော့မှာလားအဲ့လိုပေါ့နော်အများကြီးပဲလာလို့မေးခွန်းတွေဘာလို့လဲဆိုတော့ဗျာဒီကဘဝရဲ့အစစ်အကွေတစ်ခုဖြစ်တာပေါ့နော်ဒီလမ်းကြောင်းတစ်ခုအသစ်တစ်ခုထပ်ဖောက်ရတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်အများကြီးစဉ်းစားပြတယ်အဲ့ရဲ့နောက်မှာကျွန်တော်ဆုံးဖြတ်လိုက်တယ်ဘာလို့လဲဆိုတော့ဘာဖြစ်ကျွန်တော်အများဒီ innovative media production ဆိုတာလေကျွန်တော်လည်းကိုင်းညီတယ်ဆိုတော့ကျွန်တော်တွေ့ပါတယ်ဘာလို့တွေ့ရလဲဆိုတော့ကျွန်တော်ပြန်ပြီး reflect လုပ်ကြည့်တော့အရင်တော့ကျွန်တော်ဖွဲ့စည်းတွေမှာဆိုလဲသတင်းနဲ့ပြန်ကြားရေးတို့အဲ့လိုမျိုး media ဘိုင်းတွေအများကြီးကိုင်းလုပ်ပေးခဲ့ပူတယ်အဲ့ဒါကျွန်တော်ဒီ photography videography အဲ့ media ဘိုင်းမှာလည်းအရန်ကျွန်တော်တခုခုစိတ်ဝင်စားတယ်ရင်ဘတ်ထဲမှာအခိုက်အတန့်တစ်ခုရှိရဆိုတော့ကျွန်တော်သိသွားတယ်အဲ့တုန်းကကျွန်တော်ရွေးလိုက်တယ်ဟာတာနေလည်းပြောရင်တော့ဟိုလူမင်္ဂလာဆောင်နေတို့ပါတယ်ဟိုရိုင်းနေတဲ့အကိုကြီးလည်းထားကြပဲလေဟုတ်တယ်မလားအဲ့နဲ့ကျွန်တော်ရွေးပြလိုက်တယ်ကျွန်တော် scholarship ရပြီးတော့ရွေးပြီးတော့ဒီဘက်ကို၈လပိုင်းမှာရောက်လာရဗျဟုတ်ကဲ့ဆရာတွေကိုပတ်ပြီးနှုတ်ဆက်တယ်မျိုးတွေပတ်နှုတ်ဆက်တယ်အကျွေးရှင်တွေကျွေးချေပေါ့နော်အဲ့မှာလေးမျိုးကျွေးတက်ပြီး CV တက်လိုက်လာဒီဘက်ရောက်လာChine string နဲ့ KMIT ကိုရှောက်ချင်တဲ့လူတွေဆိုရင်တော့သူ Chine string မရှောက်ခင်ကတည်းကပေါ့နော်အဲ့လို KMIT ရဲ့ admission round တွေကိုကြိုပြီးတော့ဟိုဟာ research လုပ်ထားလိုက်ပါကျွန်တော် round နောက်ကျတဲ့အတွက်ကြောင့်မို့ admission မရတာလည်းပါတယ်အဲကြတော့ဟိုပို့ပြီးတော့ round စောလေးကိုအတွက် opportunity ပိုရှိလေးဖြစ်ပါတယ်အပြင်သူ့ရဲ့လိုအပ်တဲ့ requirement တွေကိုလည်းစုထားလိုက်ပါဘာဖြစ်ဖြစ်အဲ့ဟာပြင်ဆင်ထားပြီးတယ်ဆိုမှကျွန်တော် Chine string ကိုသွားလျှောက်လဲရပါတယ်ကျွန်တော်10တန်းအောင်ပြီးတော့ကျွန်တော်ဒီ Pride လုပ်ငန်းတွေလုပ်တဲ့ Pride လှုပ်ရှားမှုတွေထဲမှာကျွန်တော်အဲ့ရပ်ဝန်းတွေကိုရောက်သွားတယ်ဗျsenior တွေကလည်းအများကြီးတွက်ခုတ်ပြီးသင်ပေးတယ်အဲ့တော့ဆိုရင်ကျွန်တော်တို့တွေးလူတာတွေပါမယ်ဒီပြည်သူ့စေယုံကြီးတွေမှာလူနာနဲ့လူနာဆောင်တွေအတွက်အာဟာရတာနဲ့လုပ်ပြရပါမယ်ပြီးကြရင်ကျွန်တော်ဒီလူငယ်တိုးတက်ဖွံ့ဖြိုးရေးအဲ့လိုမျိုးအစီအစဉ်လေးလုပ်တယ်ဗျကျွန်တော်ဥပမာစာအုပ်ဖတ်ပြီးဆွေးနွေးတာတော့ဇလန်းကြည့်ပြီးဆွေးနွေးတာတော့အဲ့လိုဟာမျိုးတွေပါမယ်အဲ့8နှစ်လောက်တော့ရှိရပါတော့အဲ့ဒီဘက်မှာကျင်လည်ခဲ့တဲ့စီကနေရခဲ့တဲ့အတွေ့အကြုံအတွေ့အမြင်တို့ patient တွေဒီခံယူချက်တွေကပဲချိုင်းဆွဲဝင်တာဖြစ်စေဖို့အတွက်အဓိကတွန်းအားလို့ထင်ပါတယ်ကျွန်တော်ကောင်းတာတစ်ခုခုလုပ်ပေးနေတာပေါ့အဲ့ဒီ community ကိုအဲ့ဒါပဲအဓိကဖြစ်မယ်လို့ထင်ပါတယ် Chine string ကပေးတဲ့ဒီ scholarship program ကတကယ်တော့၄နှစ်စာ full program ကိုမှအားလုံးအ PC ဆိုတော့ရေမီးစုံပဲဗျအဲ့ကြတော့ဒီပမာဏကတကယ်တော့အကြောင်းတစ်ကြောင်းကောင်းကောင်းဆောက်လို့ရတဲ့ငွေပမာဏကို तू ကဒီတယောက်အတွက်သုံးပေးထားတာပေါ့အဲ့ကြတော့အရန်တော့ powerful ဖြစ်တယ်။ဘာဖြစ်တစ်ဖက်မှာလည်းဒီသုံးလိုက်တဲ့အတွက်ကြောင့်မို့ဒီလူကပို့ပြီးတော့အမြင်ပိုကျယ်သွားတယ်သူ့မှာ potential ပိုရှိသွားတယ် community ကိုပြန်ပြီး affiliate လုပ်ဖို့အတွက်သူ့မှာခွန်အားပိုရသွားတယ်အုံနောက်ကြီးသွားတယ်နှလုံးသားကြီးသွားတယ်ပေါ့ဗျာအဲ့ကြတော့အဲ့ဒီဟာကနေပြန်ပြီးတော့ तू ကစာပွားပြန်တိုးမဲ့ဟာကို तू ကသိတယ်ဗျမြင်တယ်အဲ့ကြောင့်မို့ဘာပဲဖြစ်ဖြစ်ဒီ Chine string ရဲ့ကြီးမားတဲ့မြုပ်နှံမှုပေါ့ဗျာအဲ့ဒါအရန်လူတစ်ယောက်ကိုအချိုးပေကိုဖြစ်စေပါတယ်ဘာလဲဆိုတော့ဒီကျွန်တော်အခုလောလောလတ်မြန်မာမှာလူငယ်တော်တော်များများပြန်ရိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးအခက်အခဲအကျက်တွေဖြစ်နေတာအဲ့ရအောင်မှဒီ तू ကအဲ့ဒီ gap ကိုရသလောက်ဖြည့်ဆည်းပေးနေတဲ့အတွက်အရန်ကိုကျွန်တော် Chine string ကိုကျေးဇူးတင်ပါတယ်ဘဝမှာဗျာခလုတ်တွေနှိပ်တက်ရင်ကျွန်တော်ဘဝတွေကိုရွှေ့လို့ရတယ်အဲ့ကြတော့ဘာပဲဖြစ်ဖြစ်ဒီ scholarship ရတဲ့လူတစ်ယောက်ကပိုတည်သွားတဲ့အတွက်ကြောင့်မို့ community ကိုအများကြီးပို့ပြီးတော့ contribute ပြန်လုပ်ပေးနိုင်တယ်အဲ့ဒါကြောင့်မို့သူ return in value ပေါ့ဗျာအဲ့လိုမျိုးဟာတွေအများကြီးစာပွားပြန်လာမှာတော့အဲ့ကြကျွန်တော်အခု Bangkok University မှာ media production ကိုကျွန်တော်ကောင်းကောင်းလုပ်နေပါတယ်ခင်ဗျာကျွန်တော်ဒါကိုယ်နဲ့မသိဘဲနဲ့လူစိမ့်သက်ပေါ့နော်လူတစ်ယောက်ကိုကျွန်တော် scholarship ရွေးပေးရမယ်ဆိုရင်ဘယ်လိုလူမျိုးရွေးမှာလဲဆိုရင်သူ့ရဲ့အရင်တုန်းကဘာတွေလုပ်ခဲ့လဲရှေ့မှာရောသူ့ရဲ့ vision တွေကဘယ်လိုရှိလဲအဲ့ဒါတွေကိုကျွန်တော်အရင်သေချာစစ်ပေါက်ကိုကြည့်ပါမယ်ပြီးကြရင်သူ့ရဲ့စိတ်နေစိတ်ထားနဲ့ကျွန်တော်တို့ဒီ community ပေါ်ထားတဲ့စေနာကိုကြည့်ပါမယ်ပြီးကြရင်သူ commitment တကယ်ရှိရလားတကယ်အလုပ်ဖြစ်အောင်လုပ်မဲ့လူလားဆိုတော့လေကျွန်တော်စမ်းစစ်ပါမယ်ခင်ဗျ scholarship စာချုပ်မဲ့ညီငယ်ညီမညီငယ်တွေကိုအကြံပေးချင်တာကတော့ကိုသိအောင်လုပ်ပါပြီးကြရင်ကျွန်တော်တို့ကိုသိတဲ့အတိုင်းပဲတကယ်ရှိတဲ့အတိုင်းပဲ Chine string organization ရှောက်တဲ့ organization တွေကိုချပြပါကျွန်တော်ဘာအရင်ကဘာတွေလုပ်ခဲ့လဲဆိုတာကိုရှင်းရှင်းလင်းလင်းသူတို့မြင်သာထင်သာဖြစ်တဲ့ပုံစံနဲ့ပြောပြပါပြီးကြရင်အနာဂတ်မှာဘာလုပ်မယ်ဆိုတဲ့ future plan ကိုလည်းအတိအကျကြီးမဟုတ်တော့မှဗျာသူတို့လက်ခံနိုင်လောက်တဲ့အနေအထားအထိကိုသူတခြား detail ပြောပြနိုင်ပိုကောင်းပါတယ်ကြရင်ရှောက်တာနဲ့ပတ်သက်ပြီးတော့document တွေကိုပြို့ပြီးတော့ပြင်ထားပါ recommendation letter တောင်းတဲ့ကိစ္စတွေပါဆိုတာလည်းအချိန်ပေးရတဲ့အတွက်ကြောင့်မို့ဆရာတွေကိုသူတို့ရေးဖို့အတွက်အချိန်ပေးပြီးတော့ကျွန်တော်ကြိုပြီးတော့ request လုပ်ပါအဲ့ဒါတွေပြောချင်ပါတယ်ပြီးကြရင်ဒီ major နဲ့ပတ်သက်ပြီးတော့ဒီ fee နဲ့ပတ်သက်ပြီးတော့
research တွေလုပ်ပါကိုလိုတယ်ဆိုရင်ကြိုပြီးတော့ scale up လုပ်ထားဖို့ကျွန်တော်အကြံပေးချင်ပါတယ်ခင်ဗျာ China String Scholarship နဲ့ပတ်သက်ပြီးတော့ဖြစ်ဖြစ် Bangkok University admission တွေနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်ကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်ကျွန်တော်ဖြေပေးပါမယ်